တော်တဲ့အသီးနဲ့စကားလဲတတ်တဲ့လူဦးကံလန်တိုက်တတ်တဲ့ဆာဆာရာကလေးယူလာပါပြီနွေဦးနဲ့လေးယူဆုံးပြန်ပြီနွေဦးနဲ့လေးယူဒီချိန်မှာနွေဦးနဲ့လေးယူဆုံးတွေ့ပြီနွေဦးနဲ့လေးယူအပိုင်း73တော်လှန်စိတ်ဓာတ်နွေဦးရေမတွေ့ရတာတော့ကြာပြီဘယ်တွေပြောင်းနေတာတော့ကွာမတွေ့ရတာကြာဆိုကွာမင်းလည်းသိရတိုင်းပဲငါမြေအောက်ပါလေမြေအောက်ဝင်းငါချက်ရင်ကောင်းမလားလို့စဉ်းစားနေရတာကွာမြေအောက် underground နဲ့ underground ဝင်းငါချက်မယ်ငါပြောဦးများများနေပေါ့ဒါပေါ့ကွာဘေးကွာနည်းနည်းမင်းနိုင်ချင်းပေါ့အေးပါမင်းတို့ကဝယ်လိုအားတအားကောင်းတော့လေအဲ့လိုလှုပ်အကြံဉာဏ်တွေရတာဗောကွာဟုတ်ပြီငါလည်းကွာအခုတလောမင်းစီကိုမရောက်ပြစ်ဘူးကွာသိတဲ့အတိုင်းကြက်ချန်နေဝက်ချန်နေအကုန်လုံးကငါမပိုင်မပြီးဘူးလေကွာသွားပြီးတော့တွေ့ပြီးတော့အမှားစကားပြောอ่ะအဲ့လေမဟုတ်ပါဘူးသွားကြည့်ရသေးတယ်အဲ့လိုဒါပေါ့လေမင်းကြည့်ရတာမျက်နှာလည်းတိတ်မကောင်းပါလားဘာဖြစ်လဲကွာဘာဖြစ်လို့လဲဆိုတော့စိတ်မကောင်းစရာရှိလို့ကွာငါတို့ရက်ွက်ထဲရလေတော်လှန်ရေးလုပ်နေတဲ့ကောင်လေးတယောက်ကိုလာဖမ်းတာကွာအဲ့ဒီကောင်လေးကိုလူရှိမှရင်ဖမ်းစီနှိပ်စက်တဲ့အပြင်သူအမေနဲ့ညီမတို့ကဖမ်းသွားကြတာကွာမိုက်ရိုင်းတာအဲ့ဒါကောငါမျက်စိရှိတင်ဆိုတော့ကွာမြင်ရတာစိတ်ထဲလုံးဝမကောင်းပဲကြံခဲ့တာကွာအဲ့လိုဟာဒါနဲ့ကွာသူ့အမေနဲ့ညီမဘာဆိုင်လို့ဖမ်းသွားတာလုံးလဲကွာအဲ့ဒါပြောတာလေကွာဒီအမျိုးသမီးတွေကဘာမှသိကြတဲ့ပုံလည်းမရတဲ့ဟာအဲ့လိုဆိုင်တဲ့သူတွေကိုကွာပတ်ရမ်းတာခွေးမလာတွေကဒါကသူတို့ရဲ့တနက်စားညံပဲလေကွာအဲ့ဒါပဲပြောနေကြတာမဆိုင်တဲ့လူတွေကိုဖမ်းမယ်စီးမယ်အမှုဆင်မယ်ဒါပေါ့တော်လှန်ရေးရဲဘော်တွေကိုတော်လှန်ရေးဆက်လုပ်ဖို့နောက်ဆန်တင်းအောင်လို့ကွာသူတို့ရဲ့မိဘတွေဆွေမျိုးတွေပတ်သက်ကြောင်းတွေကွာသူတို့တွေကိုလိုက်ပြီးတော့ဖမ်းမယ်စီးမယ်နှိပ်စက်မယ်အောက်တန်းစားအကွက်တွေကွာသူတို့ဘက်ကဒါမျိုးလုပ်နေမှာတော့ကွာငါတို့ဘက်ကရောဘာငဲ့စရာရှိလို့လဲကွာဟုတ်တယ်မလားငါတို့ဒလန်ရှင်းတဲ့နေရာမှာကျူပင်ခုတ်ကျူနှုတ်ပါမကြံဆိုလိုမျိုးအမြင့်ပြတ်တုတ်တင်ပြရမှာပေါ့မဟုတ်ဘူးလားဟာလေရွေမင်းပြောတာကွာအမှန်တလို့ရဲရဲတောက်စိတ်ဓာတ်တွေပြင်းထန်နေတယ်လို့ထင်ရပေမဲ့ကွာဒီလိုလုပ်ရက်ကငါတို့တို့နဲ့တူညီတဲ့နေကြတဲ့စိတ်ဓာတ်မျိုးတွေဖြစ်သွားစေမှာပေါ့ကွာကူစာအုပ်ကြီးကလည်းစာအုပ်ရဲ့စကားတွေလာပြောနေပြန်ပြီကွာစာအုပ်ကြီးမဟုတ်ဘူးလေယူကမင်းကွာအမြင်ရှင်းရှင်းနဲ့ရင်ဘတ်ကိုဖွင့်ပြီးတော့နားထောင်အမေတို့ရဲ့စစ်တပ်ကမစွန့်ရသေးတဲ့ဝမ်းထဲကမစင်လို့မျိုးပုတ်တိုးနှံဟောင်းနေတဲ့အဖွဲ့စည်းကွာဟုတ်တယ်လေယုံစရာအဖွဲ့စည်းမင်းလည်းသိရတဲ့ကွာသူတို့မှာမှားယွင်းတဲ့အတွေးခေါ်တွေအောက်တန်းအကြဆုံးဆိုတဲ့မဟာဗျူဟာတွေအများကြီးရှိတယ်ဟုတ်ပြီသူတို့တွေပေတိမိုက်ကန်တိုင်းငါတို့ကလိုက်ပြီးတော့နှိမ့်ကြတယ်လို့ပဲဖြစ်မတော့ဟာဒါဆိုကွာမင်းကလည်းဒီတော်လန်ရေးကိုမှန်ကန်ပြီးတော့တရားဓမ္မနီလန်ကြစွာနဲ့အနိုင်တိုက်မယ်ပေါ့အဲ့လိုစာအုပ်ကြီးပေါ့ဟုတ်လားယုံကြည်တယ်လားအဲ့လိုယုံကြည်တာပေါ့ကွာလေယူကတော်လန်ရေးဆိုတာကနှလုံးသားတွေကလာတာကွာတော်လန်ပုံကန်လို့တဲ့အသွေးသားကနေပြီးတော့ဆင့်တက်လာတာငါတို့ကဒီမင်းအောင်လိုင်းတို့စိုးဝင်းတို့ကိုပုဂ္ဂိုလ်ရေးရမုံတိလို့တပ်ဖြတ်ဖို့ကြံစီနေတာမဟုတ်ဘူးလေယူอ่ะသူတို့ပေါ်ဆောင်ထားတဲ့ဖက်စစ်တန်တွေနဲ့စနစ်ကြီးကိုမုံတိလို့အဲ့ဒါယူဖြိုဖျက်ဖို့အတွက်ငါတို့တွေကကြိုးစားနေတာသူတို့တိုင်းသားရွာတွေကိုမီးရှို့ဖျက်ဆီးတယ်အပြစ်မဲ့တဲ့ကလေးတွေကိုတတ်တယ်အမျိုးသမီးတွေကိုမရင်းကျင်တယ်မင်းပြန်စဉ်းစားကြည့်ကွာဘလောက်ထိစိုးဝါပြီးတော့နှိမ့်ကြလဲကွာအောက်တန်းစားတွေပါကွာမှန်တယ်ငါတို့သွားကျင်တဲ့ကဘာတစ်တစ်ခုစီသွားဖို့ဆိုရင်ငါတို့ PDF တွေငါတို့ရဲ့တော်လန်လူငယ်တွေကပါဒါမျိုးတွေလိုက်လို့ဖြစ်မလားကွာလေမင်းကလည်းကွာမင်းပြောတာလည်းငါနားလေပါဒါပေမဲ့ကွာဖက်စစ်စစ်တပ်နဲ့ရင်ဆိုင်တဲ့အချိန်မှာငါတို့ကလူမှန်လူကောင်းကြီးတွေလုပ်နေလို့ရှိရင်အဲ့ဒီကောင်တွေကိုပန်းနဲ့ပေါက်လို့ဖြစ်နေမှာပေါ့ကွာမင်းကလည်းကွာမသိကြလို့ရှိရင်ချက်ချင်းမသိတော့ပြန်မဟုတ်ပါဘူးကွာငါတို့ကသူတို့လိုလက်နက်ကြီးပဲပါတယ်အဖွဲ့ကြီးမဟုတ်ဘူးကွာငါတို့မှာခေါင်းရှိတယ်ဘကောင်တွေကခေါင်းသုံးဆိုရင်ဂျွန်းပစ်နေကြတာနော်ငါတို့မှာခိုင်မာတဲ့ယုံကြည်ချက်တွေအတွေးခေါ်တွေကျင့်ဝတ်သိက္ခာတွေအကုန်ရှိတယ်ဒါတွေကတော်လှန်ရေးတစ်ခုအောင်မြင်ဖို့အတွက်အရေးပါတဲ့အချက်တွေမြင်သိပါတယ်ဟုတ်ပါပြီလူတွေတက်နေုံနဲ့ဒီတော်လှန်ရေးကနိုင်တာမဟုတ်ဘူးကွာဒါကိုမင်းမြင်အောင်လို့ကြည့်ဖို့လိုတာဟုတ်ပါပြီဗျာငါတို့မှာလက်နက်အပြင်ဒီကောင်တွေကိုအထိနာစေမဲ့အသိပညာတွေအများကြီးတားတယ်ကွာပါကွာငါလေကွာဒီကောင်တွေကိုသွေးကြွေးဆက်ချင်တာကွာမင်းကပြောခဲ့သလိုပဲသူတို့ကရွာတွေကိုမိရှုအမျိုးသမီးတွေကိုမရင်းကျင့်ကလေးတွေကိုတတ်ဖြတ်ခဲ့တာတွေအတွက်ဒီကောင်တွေကိုကွာသွေးကြွေးပြန်ပေးဆက်စေချင်တာမှန်တယ်ဒါကမင်းနေမဟုတ်ဘူးကွာငါတို့ပြည်သူတွေအားလုံးရဲ့စိတ်ထဲမှာရှိတယ်ငါတို့ဘက်မှာလည်းဆုံးရှုံးခဲ့ကြတာတွေကအများကြီးပဲကွာဒါပေမဲ့မင်းကပြောပြမယ်လေယူပါပြောပါဦးဒီလိုအတွေးခေါ်တွေကိုလက်တွေ့မြင်နေရတာက ငါတို့လူငယ်တွေစီအားကွာလူငယ်တွေဆိုတာကပုံမှန်အဖြစ်ဝုံဝုံတိုင်းတိုင်းဟမ်ဒေါသကြီးတယ်ကွာစိတ်ဆက်တယ်ကွာဟုတ်တယ်မလားမင်းပြောသလိုမျိုးသွေးကြွေးဆက်စေခြင်းနဲ့ဆိုတာမျိုးကိုလူငယ်တုံလေသမားတွေစီကနေကြားမယ်လို့ထင်တာအေးငါမှာကွာသူတို့ရဲ့စစ်ပတ်ဆိုင်ရာကျင့်ဝတ်တရားတွေကိုနာပြီးတော့ပြန်လာခဲ့ရတာကွာအေးမင်းမသိသေးဘူးလားအော်အေးဟုတ်ပြီမင်းပြောမှငါတခုသတိရတယ်အေးငါတို့လန်ဒေကကားပွဲသားကိုကြောက်ရဲ့သမီးလေအေးလေအေးသူလည်းတော်လှန်ရေးလူငယ်ပဲအမေသူပြောတာဗာလေငါမှတ်မိပါသေးတယ်။ဩဗာလေဒလန်ရှင်းတယ်ဆိုရမှာတဲ့မိမိရဲ့မိဘကဘသူဖြစ်ချင်တယ်လို့ရွေးချယ်ခွင့်မရတဲ့ကလေးတွေကိုထိခိုက်နာကျင်အောင်မလုပ်ရဘူးတဲ့။သူတို့မိဘတွေရဲ့လုပ်ရက်ကသူတို့နဲ့မဆိုင်ဘူးတဲ့။အဲ့လိုအဲ့တော့သူတို့ကိုတစားကန်ဖြစ်တက်ဖြတ်မှစစ်ရေးရအောင်နိုင်မယ်ဆိုရင်တော့အဲ့ဒီနီလန်ကိုအသုံးမချရဘူးတဲ့လေ။အေးကွာလေယူကမစ္စတာကြီးကွာလူငယ်တွေကငါတို့ထပ်တောင်မှစိတ်တက်ပြေးသွားသေးတယ်ကွာ။အေးဟိုတစ်ခေါက်တုန်းကလေဗာလေဒလန်သွားရှင်းတာခလေးကိုနှုတ်တိုက်နေလို့လားမသိဘူးအဲ့ဒီအမေကိုဘာမှမလုပ်ပဲပြန်ခဲ့တယ်ဆိုတာမျိုးလေကြားရတာပဲနော်အေးအဲ့ဒါကကွာလက်စားချေလို့စိတ်ကိုငါတို့ရဲ့လူသားစံကိုကနေပြီးတော့အနိုင်ယူပါအော်အဲ့လိုအေးအဲ့ဒီတော့မင်းကြီးကွာလေယူကငါတို့နိုင်ငံမှာစစ်မှန်တဲ့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေအများကြီးရှိတယ်မဲလက်နက်ကိုင်အဖွဲ့အစည်းကဒါမျိုးလုပ်ရက်ကိုလုပ်တယ်အော်အဲ့ဒီစောက်ကြဘူးရဲ့လက်နက်ကိုင်အဖွဲ့အစည်းပဲအဲ့လိုအောက်တန်းကြတာကျန်တဲ့အဖွဲ့တွေအဲ့လိုမလုပ်ပါဘူးအေးဒါကြောင့်မလို့လေတိုင်းသားလူတို့ရဲ့အားပေးထောက်ခံမှုကိုငါတို့တွေရနေတာနော်ငါတို့တွေရဲ့ PDF တွေမြို့ပေါ်ပျောက်ကြားတွေအေးသူတို့တွေကမစစ်မချင်းပြည်သူတွေကိုတပ်ဖြတ်နေမယ်ဆိုရင်လူတို့ရဲ့အားပေးထောက်ခံမှုတစားယောနေလာမယ်ဟောနောက်ဆုံးဆုံးသက်ကွာငါတို့လည်းသူတို့လိုမျိုးရိုင်းဆိုင်နှိမ့်ကြတဲ့ဖက်စစ်တပ်ကြီးလိုဖြစ်သွားမှာပေါ့ကွာအေးပါဒါဆိုရင်တို့ရာဟိုတော်လိုင်းကြီးလုံနေတဲ့အချိန်မှာကို့ emotion ကိုထိန်းချုပ်ပြီးတော့ညှတာတဲ့လူအခွင့်အရေးအမြင်နဲ့ကြည့်ရှုတတ်ဖို့အများကြီးလိုတယ်လို့မပြောချင်တာပေါ့ဟာမှန်တာပေါ့ကွာအေးဒါပေမဲ့မင်းပြောတဲ့ကျူရင်ခုတ်ကျူမုတ်ပါမကြံဆိုတဲ့စကားကိုတိတ်တိတ်ချာချာအသုံးချမဲ့တနေရာတော့ရှိတယ်ကွာဟာခုနကတော့ကြာတော့အဲ့လိုမလုပ်ပါနဲ့အခုကြာတော့လုပ်ရမယ်လေဘာတွေလဲကွာပြောပြပါအေးပါငါပြောပါမယ်ဒီလိုကွာဝိုင်းကောက်လုပ်တဲ့နေရာအေးလူများစုကဝိုင်းကောက်ဆိုတာစစ်တပ်အတိုင်းဝိုင်းကိုပဲလုပ်ရမယ်လို့ထင်နေတာလေအေးတကယ်တော့နောက်ကွယ်မှာလက်မေးတွေအများကြီးရှိသေးတယ်ဟုတ်ပြောပြစမ်းပါဦးအဲ့ဒီလက်မေးကြီးအကြောင်းအေးအဲ့လက်မေးကြီးဆိုတာကသူတို့စစ်တပ်အတိုင်းဝိုင်းမိသားစုကတော့မဟုတ်ဘူးကွာဒါပေမဲ့စစ်တပ်ကိုအကျိုးပြုပြီးတော့ကပ်ဖားရပ်ဖားလုပ်ပြီးတော့ကြီးပွားချမ်းသာလာတယ်အေးငါတို့နိုင်ငံကအခြေခံလူရန်းစားတွေကိုဂုတ်သွေးစုပ်အမျက်ထုတ်နေကြတဲ့လူတွေကိုပြောတာဩဟုတ်ပြီအေးမင်းကြားဘူးပါလေလုတ်ကွက်ရတယ်တို့ပါမိရတယ်တို့ဘာညာဆိုတာမျိုးတွေကွာအေးအဲ့လိုမျိုးတွေကိုသူတို့နဲ့တင်မြတ်တဲ့သူတွေကွာအချင်းချင်းလဝါချင်းရိုက်ထားတဲ့စီးပွားရေးအဲ့လိုလုပ်နေတဲ့ကောင်တွေကိုပြောတာကွာဟောပေါ့ပြီကိုကြီးညီလေးမုတ်ပုံးလေးပို့လိုက်တယ်အဲ့လိုကောင်းနေငါကြောက်ဥပါတယ်ကွာနောက်ပြီးတော့ငါတို့ငငယ်တုန်းကဘရင်တော်ပွဲရုံထဲမှာနေတုန်းကဆိုလို့ရှိရင်လေနေချင်းညချင်းကြီးကွာသုံးသက်တိုက်ဆောက်သွားတဲ့ပွဲရုံပန်ရှင်ကြီးရှိတယ်ကွာအေးငါလည်းဘယ်ရမလဲသူတို့ဘာလို့ဒီလောက်ချမ်းသာသွားလဲဆိုပြီးတော့စုံစမ်းကြည့်တာဗောဆက်စုရတာဗောကွာအေးပေါ့ຫນွေဦးရေနောက်မှပဲအဖြေရရှင်းသွားတော့တယ်ဟာသူကလေစစ်တပ်ကိုစံတင်သွင်းခွင့်ပါမစ်ရသွားတာလေကိုလူကြီးသူသူတန်းတန်းနော်အေးကွာငါမှလည်းသူတို့အဲ့လိုမျိုးချမ်းချမ်းသာသာနေသွားတာကိုကြည့်ပြီးတော့ငူရီတာပဲပွားရမလို့လို့ပြီးတော့စစ်တပ်ကိုကပ်ဖားရဖားလုပ်ပြီးတော့စံတင်သွင်းခွင့်တူးတဲ့ကနေပြီးတော့ရသွားတာကိုပဲဒေါသထွက်ရမလို့လို့ပြီးတော့ကွာသူတို့ကသာချမ်းသာသွားတာသူတို့လက်အောက်မှာအလုံးလုံးနေရတဲ့ပွဲရုံလုပ်သားတွေကတော့ဒုံရင်နင်းပြပါပဲကွာအေးသူတို့အောက်ကပွဲရုံလုပ်သားတွေနေမဟုတ်ဘူးမင်းတက်ထဲရကောင်ကြီးကြည်စမ်းပါအောင်ကွာအေးနော်စန္ဒာတင်သွင်းခွင့်ရတယ်ပြောတယ်ဘာတွေစားနေရလို့အေးကွာအကုန်လုံးပဲနော်စားရတာလဲစုပ်ပြတ်သက်နော်စကွဲရတော့မှသူတို့စားရတဲ့ဟာတွေအများကြီးကောင်းမယ်အေးကွာဟိုပြောရလို့ရှင်ဟိုဘဲတွေကြက်တွေရတော့မှတာအောင်မယ်အေးနော်သူတို့အဲ့ဘဲတွေကြက်တွေရသူတို့ရောစားရရဲ့လားဟင်လကားပါကွာ for show တွေလုံးနေအေးပေါ့ကွာသူတို့မလို့မနာတတ်တာနော်ဟုတ်တယ်ကွာကွာမင်းခုနပြောတာဆက်ရရင်မင်းအဲ့လိုမျိုးမူဒီတာဘွားမလို့လို့ဟဲ့ဒေါသထွက်ရမလို့လို့ဖြစ်တယ်တောင်းမင်းသွားပြောကြည့်ပါလားကျွန်တော်တို့ကရိုးသားသားဆန်ရောင်းစားတာပါလို့မင်းတို့ပြန်ပြောမှကြီးပဲဟမ်တကယ်လည်းမရိုးသားတာဘူးမင်းတို့ငါတို့လူငွေတွေကအတိဆုံးပါကွာဟေးဟုတ်တယ်ဒါဆိုရင်မင်းပြောချင်တာကငါတို့ကစစ်တပ်ကိုတွေမကပဲသူတို့နဲ့ဆက်နေတဲ့စီးပွားရေးတွေကိုပါဝိုင်းကောက်လောက်ကြမှာပေါ့ဟုတ်တယ်လားဒါပေါ့ဒါဆိုရင်ထားပါတော့ဝိုင်းကောက်လုပ်မယ်ဆိုလို့ရှိရင်ငါတို့ဟိုနေ့ကကွာဘာလဲကလပ်မလားဆိုတာဒီလိုခေတ်ကာလဆိုပြီးမှတော့ကလပ်မှာတက်ပြီးတော့ဆက်စလူကိုဓာတ်ဘူးနေကြတဲ့ခွေးမသားတိုက်ကိုဖမ်းပြီးတော့မှသူတို့နဲ့နီးစပ်တဲ့လူဆိုပြီးတော့ပြန်လှုပ်ပေးလိုက်တယ်နော်အဲ့လိုကောင်းတွေကိုထားပါတော့ကလပ်တွေကိုဝိုင်းကောက်လုပ်ရမယ်ဟုတ်ပြီဒါငါတို့ကမရှိမဖြစ်လည်းမဟုတ်ဘူးငါတို့ကကလပ်လဲစိတ်ဝင်စားဘူးဆိုတော့ဖြစ်တယ်ဒါပေမဲ့ကွာငါတို့တခြားဟာတွေကိုဝိုင်းကောက်လုပ်မယ်ဆိုလို့ရှိရင်ငါတို့ပြည်သူတွေကဘာတွေစားပြီးဘာတွေသုံးရမလဲကွာ 아로 레드로 아까 오늘은 데노 시와이리 이베스로 나로 왜 나서 나 고마 보고 에이 허게 허게 너 스니트 쿠로 고아 아메피아 떡드네 소라로 캐캐 젠네 램보 고아 에도 PDF 데이터만 까베네 띠두 루두 떼야 롱아 레 와이원 비로 펴차 마 고아 이 돌레 소라 고아 벼와인 마나 지보 레 로레 고아 아멘 에 비로 뼈다 잡고 레 로레 허비 메코라 벼레므라 바리 사비오 바리 똥므레 소로 싸지야 미신 고아 저민장 내일 사대일 사매. 어. 이 뚜로고라 과 지산보 못 빼나이부 소레 따띠묘네 세단묘 시부 로라 과. 또래 말아 과. 루게리 에? 나벼디 힌네 밋고 뻬비 사니 자라리 시레 과. 이 메노 나로로 루지리야. 다묘레리만 못 뻬다 나이 과. 아, 또 셔츠야 까운이비 과. 에이 과. 민벼레 디니야로 나 테자오 탁칸네 과. 롱와 탁칸네. 나로 바가다 아구 제마. 아테이차 아믄 뻬 나잉글로 시인. 나온데 제마 루루 어드웨네로 라이 사니레 습다들이네 시바이리야 나로 비두리 럭다리고 뺨이로 덕가 빼자마 베고 너 만에 에이 아믄뻬 미신레 나이노 나우데 체마 숭냥 클럽이 핏네요마 베 레 유아 호비 호비 나로 비두 루루리 아니네야 레 스닛 덕후 봉간네 니야마 과 돈레이 세이데 아믄 오와 므이 차고 로레 호비 이 또레마 ጧ 비로 네마 봉간나 모후 에이마 베 니니 또레마 베 니니 꾸꾸꾸 돈레이 다마로 칸 타 비로 슈드네 리아사 과 찌강시의 에이 이양 왜 담아 빠오네 단스넬리 피앙로 뼈다보 로라 과 에이 나 덕후 뼈진네 과 되게라 뼈다 자면 소니 나로 믄마리야 베 마나 떱다 베 라 마티 에이 마이데 싱겟이 똥니 자롱 과 만네 과 아라이고 아믄뻬 펴라인 타워 라인이고 라이 비로 뻬 쾌 뻬 씨지야로 몰루 네노 씨바이 티 비로 또또 아티나 마 쿠롱 과 루지로 싯다레 럭바로 타워 라인 자오데 과 이거니 셧다인 레데로 야비 고구요 칸데티네 몰롱이네라 에이 민벼들로 봐 봐. 하라. 코나롱아 싸자야မရှိဘူး ဆိုတော့ ခဏ ဖယ်ထားလိုက် အောင် စိတ်ကတ် 1500 ဆိုတော့ ကွာ ဘယ်စိတ်ကတ် ပြောင်းတုံး စိတ်ကြီး အတ္တာ တို့က အဲ့ data တွေကို မလုံးပေးတဲ့ data တွေတော့ မလိုက်ကြပါနဲ့ အဲ့လောက်ကြီး မရှိမဖြစ် မဟုတ်ပါဘူး သုံးပါလား Oridu တို့ Telenor တို့ အေး Mindel Tower တိုင်းတွေကို ဟောက်ခွဲ ဖြတ်စည်းစရာ မလိုဘူး အဲ့လို wine call လုပ်လိုက်ရင် အေး မင်းပြောသလို 나로 လုံနိုင်မယ် ဆိုရင် တော်လန်ကြီးอ่ะ เนาะ စီရေးတာမက စီးပွားရေးရော နိုင်ငံရေးနဲ့ အတွေးခေါ်မှာ အောင်မြင်တဲ့ တော်လန်ကြီး ဖြစ်မှာလေကွာ အေး ဟုတ်တယ် ဒီနေ့ မင်းနဲ့ ငါနဲ့ စကားပြောလိုက်ရတာ ငါတို့ 2 ယောက်လုံး နှလုံးသားတွေ အုံနောက်တွေ ပွင့်သွားပြီပေါ့ကွာ ဟုတ်တယ်မဟုတ်ကွာ ဒါပေါ့ မပြောတာလည်းကြာပြီ ဟုတ်ပါကွာ ငါလည်းတစ်ခါခါကြာရင် မပြတ်မသားဖြစ်မိလေကွာ ဥပမာကွာ ငါ ဘီယာကြိုက်တယ်လေ မြန်မာဘီယာကြိုက်တယ် ဒါပေမဲ့ကွာ ဟို အရင်တော့ တုံတုံဆိုင်ဆိုင် ဖြစ်မနေ တော်ပဲနဲ့ ငါလည်း ဖြတ်လိုက်နိုင်တယ် အဲ့လိုပဲဟို စစ်တပ်ကပေးတဲ့ မလုံးတွေကြောင့် တုံတုံဆိုင်ဆိုင် ဝိုင်းကောက် လောက်မှာ ဖြစ်နေတဲ့ ပြည်သူတွေကို လုံးဝ တုံဆိုင်မနေတော့ဘဲနဲ့ ဝိုင်းကောက်တွေကို တေချာ လောက်ကြဖို့ အတွက် တိုက်တွန်းလိုက်ရပါတယ် လို့ ဒီကနေ ဟုတ်တယ်မလား ကောင်းတာပေါ့ ကွာ လေယူ မင်း ဒီတစ်ခေါက် မင်းနဲ့ စကားပြောတော့ အတန်ကြီးတန်သွားပြီ ကွာ ဟုတ်ပါပြီ ကွာ ဟုတ်ပါပြီတလောင်ရှင် Folly ရဲ့ຫນွေဦးနဲ့ လေယူ တော်လှန်စိတ်သက် ဆိုတဲ့ အစီအစဉ်ကို တင်ဆက်ပေးခဲ့တာပဲ ဖြစ်ပါတယ် ကျေးဇူးတင်ပါတယ်Scarlet